နော်ဆဖာလာနဲ့ပတ်သက်ပြီးကျွန်တော်တို့မှတ်သားစရာတစ်ခုရှိနော်အဲ့ဒီမှတ်သားစရာကဘာလဲဆိုရင်ဆဖာလာရောက်လာပြီဆိုရင်ဟိုအာရဗ်တွေမှာဒလီတစ်ခုရှိတယ်သူတို့ကဆဖာကိုနဟတ်လို့မှတ်နော်ဆဖာလာဆိုတာအင်မတန်အမင်္ဂလာတွေရှိတယ်လားအင်မတန်နဟတ်ကဲလားဒီတော့ဆဖာလာမှာဘာမှမလုပ်ရနော်ဆဖာလာမှာနိကာမလုပ်ကဘူးရှာဒီမလုပ်ကဘူးနိကာရဲ့စကားတွေမပြောရဘူးဆိုင်မဖွင့်ရဘူးအဲ့ဒီလိုအစလုံးမဲ့ကိစ္စတွေကိုဒီလထဲမှာမလုပ်ကဘူးစတဲ့အယူအဆတွေထားပြီးတော့ဆဖာကိုအမင်္ဂလာလို့ယူဆနော်အဲ့ဒါမျိုးတွေလည်းရှိတယ်။နောက်အာရဗ်တွေမှာအယူအဆတစ်ခုရှိတယ်ဆဖာဆိုတာမွေကိုခေါ်တာလို့သူတို့ပြောတယ်။မွေဆိုတာအဲ့ဒါတခြားမွေမဟုတ်ဘူးကျွန်တော်တို့ရဲ့ဗိုက်ထဲမှာရှိတဲ့မွေအဲ့ဒီမွေရဲ့လှုပ်ရှားမှုကြောင့်လူတစ်ယောက်ကဗိုက်စားတယ်။နော်စာလောင်မှုဖြစ်တယ်။အဲ့ဒီလိုသူတို့ယူဆကြဒီတော့အမင်္ဂလာဆိုတဲ့အတုံးလုံးဆဖာနဲ့ပတ်သက်ပြီးသုံးကြဒါဟာအာရဗ်တွေရဲ့အပိုင်းဖြစ်နော်အဲ့ဒီရဲ့အယူအဆတွေကဘယ်ထိရောက်လာလဲအာရဗ်မဟုတ်တဲ့ဒေသတွေထိရောက်လာပြီးတော့နော်ဆဖာဆိုရင်တော်တော်များများလူတွေကနော်ကျွန်တော်ရန်ကုန်မှာတော့နေပါတယ်မြန်မာပြည်မှာတော့တိတ်မရှိဘူးတခြားဒေသတွေမှာဆဖာလာရောက်လာပြီးဆိုရင်နော်ဘာမှသူတို့အပြင်လဲမထွက်တော့ဘူးဘယ်အလုပ်တစ်ခုမှလည်းသူတို့မလုပ်တော့ဘာဖြစ်လို့လဲဒီမှာနဟတ်ဖြစ်လိမ့်နော်ဒီမှာအမင်္ဂလာဖြစ်လိမ့်အဲ့ဒီလိုယူဆကြနော်အဲ့ဒီယူဆမှုလေးတွေရှိကြတင်ပြချင်တာကအဲ့ဒီယူဆမှုဆဖာနဲ့ပတ်သက်တဲ့ယူဆမှုကအဓိကမဟုတ်အဓိကတင်ပြချင်တာကဘာလဲအစ္စလာမ်သာသနာမှာအမင်္ဂလာဆိုတာရှိလားအစ္စလာမ်သာသနာမှာနဟတ်တွေနဝုဆက်တွေရှိလားအဲ့ဒါကိုကျွန်တော်တင်ပြချင်တာဖြစ်လေးစားအတဲမိတ်ဆွေညီနောင်များခင်များကျွန်တော်တို့ရဲ့အိမ်တွေမှာလဲနော်ဆဖာရေလို့တော့မဟုတ်တို့ပေမဲ့တချို့အလုပ်လေးတွေတချို့ကိစ္စလေးတွေကိုကျွန်တော်တို့ကအမင်္ဂလာလို့ယူဆကြတာတွေရှိဥမာဖြစ်လူတစ်ယောက်နော်သူ့ရဲ့မျက်ခုံးတွေလှုပ်လာပြီဆိုရင်သူပြောနေပြီငါဘာငိုရတော့မလဲမသိဘူးနော်ငါဘာဝမ်းနဲ့ပူဆွေးမှုတွေရောက်တော့မလဲမသိဘူးသူစိတ်ကဖြစ်နေတာနော်ဒီတိုင်းပဲအိမ်တိန်ရဲ့အရှိမကြီးကန်းလာអော်လိုက်ပြီဆိုရင်ဘာထင်လဲဟာဒီမှာကြီးကန်းလာអော်လိုက်ပြီနော်ဘာမကောင်းတဲ့စကားတွေအိမ်ရောက်လာတော့မလဲဘယ်ပြဿနာတွေအိမ်ထဲဝင်လာတော့မလဲမသိဘူးအဲ့ဒီလိုထင်ကြဒါတွေဟာဘာမှအခြေမြင့်မရှိတဲ့ကိစ္စတွေဖြစ်ဒီတိုင်းပဲကျွန်တော်တို့တချို့လူတွေရှိတယ်မနက်မိုးလင်းပြီဆိုရင်နော်အရင်ဆုံးဒွါကားချက်တွေကိုကြည့်လိုက်ရမှာနှုတ်မဆိုရင်ကိုမျက်နှာကိုမှန်နဲ့ကြည့်လိုက်ရမှာမနက်မိုးလင်းဘာကိုစမြင်လိုက်လဲအဲ့ဒါပေါ်မူတီဗီတနေကုန်သွားတယ်လို့သူတို့ထင်ကြဥမာဖြစ်မနက်မိုးလင်းတဲ့အချိန်ကြီးကန်းမြင်လိုက်ရင်သူတို့သွားပြီဒီနေ့တနေကုန် nice ဖြစ်တော့မနက်မိုးလင်းအိမ်ကအလုံသမားမျက်နှာကိုမြင်လိုက်ရင်သူတို့ထင်ကြတယ်သွားပြီဒီနေ့တနေကုန် nice ဖြစ်တော့ဒီတော့မနက်မိုးလင်းမျက်စိမှိတ်ပြီးတော့အရင်ဆုံးဒွါကားချက်ကြည့်ရင်ကြည့်လိုက်မယ်နှုတ်မဆိုရင်မှန်ရှိသွားပြီးကိုမျက်နှာကိုကြည့်ရင်ကြည့်လိုက်မယ်အဲ့ဒီလိုတွေလောက်ကြတယ်ဒါတွေလည်းရှရီယတ်တရားတော်မှာမရှိတဲ့ကိစ္စဖြစ်တချို့အိမ်ပြောင်ပြုတ်ကြရင်လည်းအတိတ်နမိတ်ကောက်တယ်ဟာအိမ်ပြောင်ပြုတ်ကြသွားပြီနော်ဒါတွေလည်းရှရီယတ်မှာမရှိတဲ့ကိစ္စနော်ဒီတိုင်းပဲတချို့ဖဏမှောက်နေရင်လည်းနော်ဘယ်သူဖဏမှောက်နေလဲအဲ့ဒီလူကဒါအမင်္ဂလာဖြစ်နေမယ်ဒီလိုယူဆကြနော်ဖဏမှောက်နေရင်တော့တဲ့ပေးရမယ်ဘယ်အရာမှမှောက်ပြီးထားတယ်ဆိုတာတော့မကောင်းအတဲ့ထားတာကောင်းတို့ပေမဲ့အဲ့ဒီမှာလေဒီအယူဆမရှိဘူးဖဏမှောက်လို့ဘယ်သူဒုက္ခရောက်နေမယ်ဒါလည်းမရှိဘူးဒီတိုင်းပဲတချို့တွေဒီလိုထင်ကြတယ်နော်ညအချိန်ကျရင်တပြက်စီးမလဲရဘူးဒါတွေလည်းရှရီယတ်မှာမရှိတဲ့ကိစ္စဖြစ်ဒီတိုင်းပဲတချို့တွေဒီလိုထင်ကြတယ်နော်ညအချိန်လက်သေးမှညရောက်နော်ဒါတွေလည်းရှရီယတ်မှာမရှိတဲ့ကိစ္စဖြစ်ဒီတိုင်းပဲတချို့တွေဒီလိုထင်တယ်ညအချိန်မွေတွေကြားတွေနဲ့ပတ်သက်တဲ့အကြောင်းမပြောရအောင်နော်ဒါတွေလည်းရှရီယတ်မှာမရှိတဲ့ကိစ္စဖြစ်နော်တချို့တွေဒီလိုပြောကြတာလည်းရှိတယ်နော်မင်္ဂလာဆောင်မှာမိုးရွာတယ်ဆိုရင်ဒီကရုသားကရုသမီးကဒါထမင်းစားရင်ပကံကိုရက်ပြီးစားလို့နေမယ်စားတဲ့အတိတ်နမိတ်တွေပြောကြနော်ဒါတွေလည်းရှရီယတ်နဲ့ဘာမှမဆိုင်တဲ့ကိစ္စဖြစ်နော်တချို့ကနော်ယောက်ျားလေးဆိုရင်ဘယ်ဘက်မျက်စိရောင်ရင်စွန့်ရင်မိန်းကလေးဆိုရင်ညာဘက်မျက်စိစွန့်ရင်ဒါမကောင်းဘူးနော်အဲ့ဒီလိုတွေပြောကြတာဒါတွေဟာရှရီယတ်မှာလုံးဝမရှိတဲ့ကိစ္စဖြစ်ဒီတော့အမင်္ဂလာကောက်တာနော်ရှရီယတ်မှာလုံးဝမရှိဘူးနော်ဘေးအရာကိုဒါဟာနဟတ်လို့ယူဆတာနော်တချို့အရာတွေနဲ့ပတ်သက်ပြီးဒါမကောင်းဘူးမကောင်းတဲ့အတိတ်နမိတ်ယူဆတာအဲ့ဒါတွေဟာရှရီယတ်မှာလုံးဝမရှိပါဘူးလေးစားအတန်မိတ်ဆွေညီတော်များခင်များနော်ဒီတော့ရှရီယတ်ကဘာရှိလဲရှရီယတ်မှာဒါပဲရှိနော်ဘသူကအလ္လာဟ်မိတ်နာခံပြီးနေလေသူ့အတွက်မင်္ဂလာတွေကြီးပဲဘသူကအလ္လာဟ်မိတ်ဖီဆန်ပြီးနေလေသူ့အတွက်အမင်္ဂလာတွေကြီးပဲနော်ဘသူဟာမနက်အေးရထားတဲ့အချိန်ဘာကိုမြင်လိုက်လဲအဲ့ဒါအရေးမကြီးဘူးမနက်မိုးလင်းဖဂျာနမတ်ဖတ်ပြီးသူအစပြုလိုက်တယ်အဲ့ဒါသူအလ္လာဟ်ရှိမတ်တခင်ရဲ့အလံကိုကင်ပြီးအစပြုလိုက်တာပဲတဏီကုံဘရကတ်ရှိ
no mana mole tu no pajar mafa bene e athalai de ara shaitan ge ahlan ko kain lai ta be barkat te yau yau twa lai Lisa atembe se ni naung mya khin mya di ro tacha aya ri ne pattat bi mingala a mingala ara ri shari ataya ro ma mashi baကျွန်တော်တို့မှာတချို့လူတွေမှာအဲ့ဒီအဆွဲအရန်ကြီးတယ်နော်တိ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 ကိစ္စတွေကိုနမိတ်ကောက်နော်ဥမာဖြစ်အိမ်သွားကြည့်တယ်အိမ်တစ်ဘက်ကိုကြည့်လိုက်တယ်61ဆိုရင်မဝယ်ဘူးအဲ့ဒါဘူးကြီးဆိုပြီးတော့နော်ကားသွားကြည့်တယ်ပေါင်းကြည့်တယ်ဟာ30ကြတယ်မဝယ်ဘူးဒါဒီရှရီယတ်တရားတော်မှာမရှိပါဘူးဒီတိုင်းပဲတချို့တွေနော်ဒီလိုအိမ်မဝယ်ဘူးအဲ့ဒါလမ်းဥတိုက်နော်အဲ့ဒီလိုအိမ်ဝယ်အဲ့ဒါစီးပွားပြတ်တတ်တယ်အဲ့ဒါတွေလေးပဲရှရီယတ်တရားတော်မှာမရှိတဲ့ကိစ္စတွေဖြစ်တချို့တွေအိမ်ဝယ်မယ်ဆိုရင်သွားကြည့်တယ်တကားဖွင့်လိုက်တယ်ဖွင့်လိုက်တာနဲ့ကိုအိမ်အောင်ခွေးကိုမြင်ရတယ်ဆိုရင်အဲ့ဒါမကောင်းလို့သူတို့ယူဆနော်အဲ့ဒါဒီလေးပဲရှရီယတ်တရားတော်မှာမရှိတဲ့ကိစ္စတွေကြီးပဲအဲ့ဒီအယူဆတွေကျွန်တော်တို့မထားရနော်နောက်တစ်ခုကအဲ့ဒါတွေကိုကျွန်တော်တို့အမှန်လို့လည်းမထင်ရဘူးဒါတွေကတကယ်တကယ်တမ်းဘာမှအခြေမြင့်မရှိတာကျွန်တော်ရည်စရာလေးတစ်ခုပြောပြမယ်တခါကအိမ်တက်အိမ်ရှိတယ်ဒါတကယ်ဖြစ်ရတစ်ခုပါပဲနော်အိန္ဒိယမှာဖြစ်ရတစ်ခုရှိခဲ့တယ်ရွာတရွာမှာပေါ့အဲ့ဒီရွာကလူတွေကဘာလုပ်ကြလဲမင်္ဂလာဆောင်တစ်ခုလာပြီးဆိုလို့ရှင်နော်ဂရုသားနဲ့ဂရုသမီးနှစ်ဖက်မိသားစုတွေစကားတိုက်ဆိုင်သွားပြီးအစဉ်ပြေသွားပြီးမင်္ဂလာရက်မတတ်မှတ်ခင်သူတို့ဘာလုပ်လဲဆိုတော့ကြောင်အနက်ရှာနော်ကြောင်အနက်ရှာတယ်ကြောင်အနက်ကိုတွေးမှသူတို့မင်္ဂလာရက်တတ်မှတ်နော်သူတို့အတွက်မင်္ဂလာမဆောင်ခင်မင်္ဂလာအခန်းအမဲ့အခန်းရဲ့ဂရင်အောက်ထဲမှာကြောင်အနက်ထားတာကိုသူတို့တိတ်အရေးကြီးတယ်ဒီတော့ကြောင်အနက်မရရင်သူတို့နေကာရက်တက်ကိုမတတ်မှတ်နော်တချို့နေကာအရန်လှုပ်ချင်ဘာလို့လဲကြောင်ဆေးဆိုးလိုက်ရတယ်အနက်ဖြစ်အောင်ဆိုပြီးတော့နော်ဒီတော့ကြောင်အနက်ရမှသူတို့မင်္ဂလာဆောင်ရနော်အဲ့ဒီအစင်လာကနှစ်တော်တော်ကြာသွားပြီဒီတော့တချို့တွေလည်းမင်္ဂလာဆောင်မှုအားလုံးစကားတိုက်ဆိုင်သွားပြီသို့ပေမဲ့ကြောင်အနက်ရှာမတွေ့လို့ထိုင်ဆောင်နေရတဲ့သူတွေအများကြီးဖြစ်နော်အနက်ဆိုမှလုံးဝအနက်နော်အချားတောင်ပါလို့မရဘူးအဲ့လိုအနက်ကိုမှလိုချင်တာဘာဖြစ်လို့လဲဆိုရင်သူတို့ပြောတယ်ဘိုးဘွားတွေဒီလိုလုပ်ခဲ့နော်မင်္ဂလာဆောင်ပြီဆိုရင်မင်္ဂလာအခန်းအပ်တဲ့အခန်းရဲ့ဂရေအောက်ထဲမှာကြောင်အနက်ရှိမှနော်အဲ့ဒါမှဒီအိမ်တော်ကြီးတာရမယ်ဒါသူတို့ကသူတို့ယူဆလိုက်အဲ့ဒီလိုနေနဲ့နှစ်တည်ကြာလာတော့ဘာဖြစ်လဲဆိုတော့ကြောင်အနက်လည်းတော်တော်ရှားသွားပြီရွာထဲမှာရှားသွားတဲ့အခါလူငယ်တွေကလည်းစဘာမလုံနိုင်တော့နော်အားနေဒီကြောင်အနက်ကြောင်အနက်ဆောင်နေနဲ့မင်္ဂလာဆောင်နေတန်းစီနေတဲ့10ရွဲလောက်မဆောင်ရသေးဘူးကြောင်အနက်တကောင်ရောက်လာရင်ဝိုင်းလူနေကြတယ်မင်္ဂလာဆောင်ဖို့အတွက်နော်အဲ့ဒီလိုနဲ့သူတို့စဉ်းစားတယ်ဒီကိစ္စဘယ်ကနေစလာတာလဲလိုက်မင်းရင်ကောင်းအဲ့ဒီလိုနဲ့တော်တော်အသက်ကြီးတဲ့အဖိုးကြီးအဖွားကြီးတွေရှိတော့လိုက်မင်းရင်နဲ့ဒီရဲ့အရင်အမြစ်ကိုသူတို့တိသွားအရင်အမြစ်ကဘာလဲဆိုတော့တရက်နော်အိမ်တအိမ်မှာကြောင်တကောင်ရှိတယ်အဲ့ဒီကြောင်ကအနက်အဲ့ဒီကြောင်ကတော်ဆိုးတာနော်ဒီကောင်လွတ်ထားရင်ဒီကောင်ဟိုအိမ်သွားပြီးမှွေးလိုက်ဒီအိမ်သွားပြီးကြိုက်လိုက်တော်ဆိုးတဲ့ကြောင်ဆိုတော့ဒီအိမ်ကလူတွေကဘာလုပ်လဲအဲ့ဒီကြောင်ကိုကျိုးချီပြီးတော့သူ့ကိုကရင်အောက်ထဲမှာပိတ်ထားလိုက်နော်အဲ့ဒီလိုနဲ့3-5ရက်တပတ်ပိတ်ထားလိုက်တယ်သူတို့လည်းသတိမရှိဘူးအဲ့ဒီကြားထဲမှာဖြစ်ချင်တော့အဲ့ဒီရက်ထဲမှာပဲသူတို့အိမ်မှာမင်္ဂလာဆောင်တစ်ခုဖြစ်သွားတယ်မင်္ဂလာဆောင်တစ်ခုဖြစ်တော့သူတို့ကအဲ့ဒီကြောင်ကိုပိတ်ထားတဲ့ဂရင်ကြောင်ဂရင်အောက်မှာထားတဲ့အဲ့ဒီဂရင်ရှိတဲ့အခန်းမှာပဲဂရုသားနဲ့ဂရုသမီးကိုအခန်းအပ်လိုက်နော်အဲ့ဒီလိုနဲ့ဂရုသားနဲ့ဂရုသမီးမင်္ဂလာဥညဂရင်ပေါ်မှာရှိနေတဲ့အချိန်အောက်ကကြောင်ကဒုံတောင်းညမ်းတော့နော်နှစ်ယောက်လုံးလန့်သွားပြီးဂရင်အောက်ကိုဖွင့်ကြည့်တယ်ဖွင့်ကြည့်တဲ့အခါဘာရှိလဲပေါ့ဂရင်အောက်ကနေဒုံမှီနေတယ်နော်ကြည့်တဲ့အခါအထဲမှာကြောင်အနက်တကောင်သွားတွေ့တော့သူတို့ဘာယူဆလိုက်လဲဒါငါတို့မိဘတွေတေးချလုပ်ပေးလိုက်တာစီစဉ်ပေးလိုက်တာနော်ကြောင်အနက်ရှိမှငါတို့အိမ်တော်ကြီးအတွက်ကောင်းမှာမို့လို့ဒီလိုသူတို့ကဒီလိုအစွဲထားလိုက်တယ်ဘာအစွဲလဲမင်္ဂလာဆောင်မယ်ဆိုရင်အိမ်မင်္ဂလာအခန်းအပ်မယ်အခန်းထဲမှာကြောင်အနက်ရှိရနော်အဲ့ဒီကနေအမှန်တကယ်တော့ကြောင်ဆိုးလို့သူ့ကိုဂရင်အောက်မှာပိတ်လိုက်တာကပြန်ထုတ်ဖို့မိသွားတာဒါနှစ်100လောက်အထိအစွဲကြီးတစ်ခုဖြစ်သွားတယ်ဆိုလိုတာကဒီ reward ဆိုတဲ့ကိစ္စနော်ဒီအစွဲအလန့်ဆိုတဲ့ကိစ္စကအမှန်တကယ်ကဘာမှအခြေမြင့်မရှိဘူးတကယ်အဲ့ဒါကိုလိုက်ပြီးတော့ source ကြည့်ကျွန်တော်တို့ဘယ်ကနေလာတာလဲဘာအခြေအမြင့်မှမရှိတဲ့ကိစ္စနော်ဟိုဟာလို့ရင်ဒါဖြစ်မယ်ဒီဟာလို့ရင်ဟိုဟာဖြစ်မယ်ဘာအခြေမြင့်မှမရှိဘူးလူတွေစိတ်ထဲကဆွဲလန်းနေတာနော်တခါကြာရင်လည်းဒီလိုဖြစ်တတ်ရှိုက်တန်ကကျွန်တော်တို့ကိုစိတ်ထဲကနေပြီးတော့လှုံ့ဆော်ပေးတယ်ဟာငါရဲ့မျက်လုံးတွေတော့လှုပ်နေပြီကွာငါမျက်ခုံးတွေတော့လှုပ်နေပြီငါဘလို့များပူဆွေးမှုတွေကြုံရနော်အဲ့ဒီလိုစိတ်စိုးရိမ်မှုတွေဖြစ်လာတဲ့အချိန်တကယ်ပဲပူဆွေးမှုတစ်ခုရောက်လာတဲ့အခါဘာထင်လိုက်လဲအဲ့ဒါငါထင်နေတယ်ငါမျက်ခုံးလှုပ်နေလို့အဲ့ဒါမကြခင်နော်ဝမ်းနေရတော့မယ်ငိုရတော့မယ်ငါထင်တဲ့အတိုင်းဖြစ်သွားတယ်သူအဲ့ဒီလိုပြောတယ်အမှန်တကယ်ကဒါတွေကဘာမှတိုက်ဆိုင်တဲ့ကိစ္စမဟုတ်အမှန်တကယ်ပြန်ကြည့်မယ်ဆိုရင်အဲ့ဒီ reward တွေအဲ့ဒီအစွဲတွေအမင်္ဂလာယူဆတာတွေကမွတ်စလမန်တွေနဲ့လည်းမဆိုင်ဘူးဒါကာဖီရီစီကနေလာဒီနေ့ကာဖီဆိုင်တွေတော်တော်များများကြည့်မနက်ပထမဦးဆုံးရောင်းရတဲ့ပတ်စံ
နော်ဆိုင်ဖွင့်လိုက်ပြီးအရင်ဆုံးရောင်းရတဲ့ပတ်စံကင်ပြီးရင်သူတို့ဘာလုပ်လဲအဲ့ဒီပတ်စံနဲ့ဆိုင်မှာရှိတဲ့ပစ္စည်းတွေအားလုံးကိုလိုက်ထိုးလိုက်မယ်တိုးလိုက်မယ်တိလိုက်သူတို့ဘာထင်လဲဒီလိုလှုပ်လိုက်ရင်ဒီပစ္စည်းတွေအကုန်တွေရောင်းထွက်သွားနော်အဲ့ဒီလိုလိုက်လုပ်ကြနော်မနဲ့ဈေးဥပေါက်တဲ့ပတ်စံကင်ပြီးဟိုမှာပုတ်လိုက်ဒီမှာပုတ်လိုက်ဒီမှာပုတ်လိုက်ဒီမှာပုတ်လိုက်နော်ဘေးဆိုင်ကမွတ်စလမန်ကလည်းဒीनမရှိဘူးဒीनအားနေတဲ့အခါဟိုဘက်ဘေးကကာဖီဘာလုပ်လဲသူလည်းအဲ့ဒီအတိုင်းလိုက်လုပ်နော်မနဲ့ဈေးဥပေါက်ပတ်စံနဲ့ဟိုတို့ဒီတို့လိုက်လုပ်ကြနော်ဒီတိုင်းပဲတချို့ရှိသေးတယ်မွတ်စလမန်ဆိုင်ပဲဈေးဥပေါက်လာဝယ်တဲ့သူကအကျွေးမရှိလို့100လောက်ခဏနေရင်လာပေးမယ်ဆိုရင်တော့သူမရောင်းရဘူးဘာဖြစ်လို့လဲဈေးဥပေါက်မှာအကျွေးပါသွားရင်အဲ့ဒါတဏီကုံအကျွေးရောင်းရမယ်တဲ့နော်ဒီအဆွဲတွေလည်းဒါဘာမှအခြေမြင့်မရှိတဲ့ကိစ္စနောက်တချို့ရှိသေးတယ်ကျွန်တော်တို့များသောအားဖြင့်တရုတ်တွေဆိုရင်တို့ဆိုင်မှာအယုတ်အနီလေးတစ်ခုထားတယ်နော်အဲ့ဒီအယုတ်အနီကလက်ကတစ်ချိန်လုံးလှုပ်နော်အဲ့ဒီလက်လှုပ်နေတဲ့အယုတ်ကဘာလဲဒါက तू ကလက်ခေါ်တဲ့အယုတ်ပေါ့ customer ခေါ်တဲ့အယုတ်နော်ဘူးမသိပါမသိနဲ့မွတ်စလမန်ကလည်းဝဲလာတယ်အဲ့ဒီအယုတ် तू လည်းပဲအဲ့ဒီအယုတ်ကိုတခဲခဲပြီးထားလိုက်တယ်ဒီအယုတ်လည်းလက်လှုပ်နော်ဘာတွက်ထားလဲ तू လည်းပြောတယ်သူများဆိုင်ထားလို့ तू လည်းလိုက်ထားအမှန်တကယ်အဲ့ဒါတွေကိုရှရီယတ်မှာရှိလားမရှိဘူးမွတ်စလမန်ဆိုင်ဘတ်ကတ်လိုချင်နေဆိုလို့ရှိရင်ကျွန်တော်တို့အဲ့ဒီအယုတ်လည်းမလို့ဘူးဘာမှမလို့ကျွန်တော်တို့ဆိုင်မှာထိုင်ပြီးဆိုတာဝါကေယာဖတ်နော်ဆိုင်မှာထိုင်ပြီးဒရုရှရီဖ်တွေဖတ်နေအဲ့ဒီဆိုင်ကိုအလ္လာဟ်ရဲ့ရာဟ်မတ်တီချနေလိမ့်အဲ့ဒီဆိုင်ပေါ်မှာအလ္လာဟ်ရဲ့ဘာရကတ်တီချနေလိမ့်ဒီနေ့ကျွန်တော်တို့ကနော်ကိုဒीनမှာအားလုံးရှိပြီးသားဆိုင်ကိုဘာရကတ်ရှိအောင်ဘယ်လိုလုပ်ရမလဲဆိုင်အယောင်းဝယ်ကောင်းအောင်ဘာတွေဆောင်ရမလဲဒါတွေအားလုံးရှိပြီးသားနော်ဟဒီစတိုရီမှာလာရှိပြီးသားလူတယောက်ဘေးတို့အဘေးနော်ဒရုရှရီဖတ်မယ်အလ္လာဟ်ရှိမတ်တခင်သူစီကိုရာဟ်မတ်တီချပေးမယ်အလ္လာဟ်ရဲ့ရာဟ်မတ်ဘေးနေရာကိုရောက်လာပြီလေအဲ့ဒီနေရာမှာအစဉ်ပြေမှုတွေကြီးပဲရှိမှာပဲဒီတိုင်းပဲဆူရာဝါကေယာဖတ်မယ်အလ္လာဟ်ရှိမတ်တခင်ရိုဇီရိတ်ခါမှာကျေဝန်းမှုပေးလိုက်မယ်ဒါတွေရှိပြီးသားတို့ပေမဲ့ကျွန်တော်တို့ကကာဖီတွေဘာလုပ်လဲအဲ့ဒီဝါရှ်တွေကိုကျွန်တော်တို့ယူလာတယ်အဲ့ဒီအဆွဲလန်းတွေကိုကျွန်တော်တို့ဆိုင်မှာလာပြီးထားတော့ဒါတွေကဘာဖြစ်သွားလဲဟဒီစ်တော်မှာတမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်ဆမ်အမိရှိတဲ့အတူရတူရှရ်ကွန်ဆလာသန်တမန်တော်၃ချိန်တိုင်တမန်တော်ပြောတယ်တဲ့နော်တနည်းအားဖြင့်အတူရတူဆိုတာအတိတ်နမိတ်ကောက်တာနော်မကောင်းတဲ့အတိတ်နမိတ်ကောက်တာအဲ့ဒါတွေအားလုံးကရှရ်ကဲဖြစ်တယ်ရှရ်ကဲဖြစ်တယ်တမန်တော်၃ချိန်ပြောတယ်ဒါသနာပညာရှင်တွေတင်ပြတယ်အဲ့ဒါဖီရအောင်ကလုံရဖီရအောင်ကသူ့ရဲ့ဂုဏာရီရဲ့နဟူဆတ်အပေါ်မှာအလ္လာဟ်ရှိမတ်တခင်ဖီရအောင်ကိုအေးအေးယူတယ်ဖီရအောင်ကတိုင်းပြည်မှာမိုးတွေခေါင်သွားတယ်ရေတွေကအနီအောင်ဖြစ်သွားတယ်လူတွေရဲ့ပါဇက်ထဲကိုဖားတွေဝင်လောက်အောင်ဖားတွေဒါလောက်ပေါ်သွားတော့ဖီရအောင်ကဘာပြောလဲဒါဟာတဲ့မူဆာနဲ့သူ့ရဲ့အပေါင်းပါတွေရဲ့နဟူဆတ်ကြောက်ဖြစ်တာနော်အဲ့ဒီလိုသူများကိုဆွေးပြီးတော့နော်နဟတ်အတိတ်နမိတ်မကောင်းတဲ့အတိတ်နမိတ်ကောက်တာအဲ့ဒါကဖီရအောင်ရဲ့လုပ်ရဖြစ်ဘသူမှမကောင်းဘူးဆိုတာမရှိဘူးเนาะကျွန်တော်တို့အိမ်ကအလုံသမားကိုကြည့်ပြီးသူ့ကြောင့်နဟတ်ဖြစ်နေတာမပြောရအောင်เนาะဆိုင်ကအလုံသမားကိုကြည့်ပြီးသူ့ကြောင့်ငါဆိုင်လက်ပိတ်နေတာအဲ့ဒါတွေမပြောရအောင်เนาะအဲ့ဒါတွေရှရီယတ်တရားတော်မှာရှိလဲမရှိလေးစားအတန်မိတ်ဆွေညီနောင်များခင်များဒီတော့ကျွန်တော်တို့ဘာလုပ်ကဟဒီစ်တော်မှာတမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်ဝါဆလမ်အမိတ်ရှိတယ်ကောင်းတဲ့အတိတ်နမိတ်ကောက်ကောင်းတဲ့အတိတ်နမိတ်เนาะတနည်းအားဖြင့်ကိစ္စတစ်ခုကြုံလာတယ်ဒါကောင်းတဲ့ဘက်ကိုယူဆရမယ်အဲ့ဒါဟာတမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်ဝါဆလမ်ကလုပ်ရဖြစ်တယ်မုစတာဟ်ဖြစ်เนาะကိုအရှိမအလုပ်တစ်ခုကြုံတယ်เนาะအော်ဒါကောင်းတာပဲဒါအကောင်းဖြစ်သွားတာပဲကောင်းတဲ့ဘက်ကိုကျွန်တော်တို့ယူဆရเนาะမနက်အိမ်ကနေပြီးတော့စထွက်လာတဲ့အချိန်လမ်းမှာခလုတ်တိုက်သွားတယ်เนาะဒါကိုကြည့်ပြီးတော့ဟာငါဒီနေ့တနေ့ကုန်ဘာမူစီဘတ်တေကြုံရမလဲအဲ့ဒီလိုမဟုတ်အော်ဒါကောင်းတာပဲเนาะဒါเนาะအလ္လာဟ်ရှိမတ်တခင်ငါ့ကိုသတိပေးလိုက်တာပဲเนาะအလ္လာဟ်ရှိမတ်တခင်ဘက်ကနေဒါတခုခုအစားပေးဖို့အတွက်ငါ့ကိုဒီလိုဖြစ်စေလိုက်တာပဲကောင်းတာကိုယူဆလိုက်เนาะကောင်းတာကိုယူဆလိုက်ရင်အဲ့ဒါတကယ်ပဲအကောင်းဖြစ်လာလိမ့်နော်ကောင်းတာကိုမယူဆဘဲနဲ့မကောင်းတာကိုစိတ်ကတွေးလိုက်ရင်နော်ကျွန်တော်တို့ကကိုယ်အတွေးအတိုင်းပဲဖြစ်သွားတတ်လေးစားအတန်မိတ်ဆွေညီနောင်များခင်များဒီတော့အဲ့ဒီလွဲချော်တဲ့အယူအဆတွေအတွေးအမှားတွေကျွန်တော်တို့အိမ်တွေမှာရှိရင်ကျွန်တော်တို့အိမ်တော်ဦးစီးတွေဖြစ်တယ်ဒါတွေကိုပြုတ်ပြင်ပေးရနော်အိမ်မှာတယောက်ကပြောနေမယ်ဟာဒါကတော့နဟတ်ဖြစ်တယ်ဒါကတော့အမင်္ဂလာဖြစ်တယ်အိမ်ရဲ့အရှိမကြီးကန်းអော်သွားပြီနော်အိမ်မှာဘာဖြစ်နေပြီအဲ့ဒါတွေဖြစ်လာရင်ကျွန်တော်တို့တိတ်ပေးရလာဟောလာဝလာကုဝတာအီလာဘီလာဖတ်ခိုင်းအလ္လာဟ်ရဲ့အလိုရှိမှအကုန်ဖြစ်အလ္လာဟ်ရဲ့အလိုမရှိဘဲနဲ့ဘဒုမှဖြစ်နိုင်တဲ့အစွမ်းပြတ်နိုင်တဲ့အစွမ်းအလ္လာဟ်မပေးထားလေးစားအတန်မိတ်ဆွေညီနောင်များခင်များနောက်တစ်ချက်ကပါလေကျွန်တော်တို့ကတခုကနော်ရှေးလူကြီးတွေရဲ့ပြောစကားတွေပေါ်မူတည်ပြီးတော့အတိတ်နမိတ်ကောက်တာဒါအခုနကျွန်တော်ပြောသလိုတပိုင်းနော်နောက်တစ်ခုကဘာလဲဆိုတော့နော်ကျွန်တော်တို့ကကာဟင်နေစီသွားမယ်ဘေးရင်ဆရာတွေစီသွားမယ်နော်လုံးမဆိုရင်တချို့ဒီလိုလူတွေစီသွားမယ်ရှရီအတ်ကဘောင်အပြင်ကနေပြီးတော့
ဂျာဒူပယောဂတာဗစ်ကုတဲ့သူတွေရှိတယ်ဘောင်းအပြင်ကနေကုတာမာရှာလာကျွန်တော်တို့ထဲမှာရှရီယတ်ကဘောင်းအတွင်းထဲကနေမှန်မှန်ကန်ကုနေတဲ့အာလီမ်ပညာရှင်တွေရှိသလိုတချို့ဒီလိုလူတွေလည်းရှိတယ်အဲ့ဒါဗန်းပြပြီးရှရီယတ်အပြင်ကိစ္စတွေကိုပဲသူတို့ပြောနေတယ်နော်အဲ့လိုတွေစီသွားပြီးတော့ကျွန်တော်တို့သွားမီးမယ်နော်မင်္ဂလာဆောင်မယ်ဘေးရက်လုံရင်ကောင်းမလဲအဲ့ဒီအခါသူကပြောမယ်ဟိုရက်မလုံနဲ့အဲ့ဒီရက်ကနဟတ်ဒီရက်လုံနော်မင်္ဂလာဆောင်မယ်ဘသူနဲ့ယူရဟာအဲ့ဒီလူနဲ့မယူနဲ့အဲ့ဒါကနဟတ်ဒီလူနဲ့ယူစားတဲ့နော်ကိစ္စတွေအကွေကကိစ္စအလာကလွေးပြီးဘသူမှမသိတဲ့ကိစ္စကြိုဖြစ်မဲ့ကိစ္စရှိလာမဲ့အရာတွေအဲ့ဒါတွေကိုတွားပြီးမီးချင်းဟာလေအင်မတန်ကြီးကျယ်တဲ့ဂုဏဖြစ်ပါအင်မတန်ကြီးကျယ်တဲ့ဂုဏနော်ရှေ့မှာဖြစ်လာမဲ့ကိစ္စဆိုတာအလရှိမတ်သခင်ကလွေးပြီးဘသူမှမသိဒီတိုင်းပဲအကွေကကိစ္စဆိုတာလေအလာကလွေးပြီးဘသူမှမသိနော်အကွေကကိစ္စလေအလာကလွေးပြီးဘသူမှမသိနော်ဖြစ်လာမဲ့ကိစ္စလေအလာကလွေးပြီးဘသူမှမသိအဲ့ဒါကိုဘသူမှကလည်းဖြစ်နိုင်ချေဒီလိုရှိပါတယ်ဟောခွင့်မရှိဘူးဒီလိုဖြစ်မယ်လို့ပြောခွင့်မရှိနော်တယောက်ယောက်ကပြောလိုက်တယ်နော်ခင်ဗျာနော်ဒါလို့ရင်ခင်ဗျာအိမ်ကိုနော်ဒါတွေဖြစ်လာလိမ့်မယ် तू ကြိုပြောလိုက်တယ်အဲ့ဒီပြောလိုက်ပြီဆိုတဲ့ကအဲ့ဒီပြောတဲ့သူကိုယ်တိုင်ကိုကနံပါတ်1မွတ်ရှရစ်ဖြစ်သွားနော်နံပါတ်2အဲ့ဒီပြောတာကိုယုံလိုက်ရင်ယုံတဲ့သူလည်းမွတ်ရှရစ်ဖြစ်သွားလေးစားတဲ့မိတ်ဆွေညီနောင်များခင်ဗျာဒါတွေကိုကျွန်တော်တို့အထူးရှောင်ကျင်ရတမန်တော်ကြီးဆလလောအလိုင်ဆမ်ဟာဒီစ်တော်မှာဒီလောက်ထိအမိတ်ရှိထားတယ်လူတယောက်အဲ့ဒီလိုလူတွေစီသွားပြီးတော့မီးလိုက်နော်အကွေကကိစ္စတွေရှေ့မှာဖြစ်လာမဲ့အရာတွေနဲ့ပတ်သက်ပြီးသွားမီးလိုက်တယ်ဆိုလို့ရှိရင်အလရှိမတ်သခင်သူ့ရဲ့အီဘာဒတ်တွေရပ်ပေါင်း40အလလက်ခံဖို့မရှိတော့နော်နောက်ဟာဒီစ်တော်တရားမှာတမန်တော်အမိတ်ရှိတယ်အဲ့ဒီလိုမေးပြီးအဲ့ဒီစကားကိုယုံလိုက်တယ်ဆိုရင်တမန်တော်ပြောလိုက်တယ်ငါတမန်တော်အပေါ်အလချပေးခဲ့တဲ့ဝဟီတွေနဲ့ပတ်သက်ပြီးတော့တမန်တော်စီကြားရောက်ခဲ့တဲ့အရာတွေနဲ့ပတ်သက်ပြီးအလုံးစုံကိုအဲ့ဒီလိုညင်းလိုက်တာနဲ့တူတူပဲလေးစားအတန်မိတ်ဆွေညီနောင်များခင်များဒီတော့အဲ့ဒီအရာတွေကိုသွားမေးမယ်မေးပြီးယုံလိုက်ခြင်းကအဲ့ဒီလောက်တောင်မှကြီးကျယ်တဲ့အပြစ်ဖြစ်တယ်တမန်တော်ကြီးဆလောဆမ်အဲ့ဒီလိုပြင်းထန်တဲ့သတိတွေပေးထားဒါကြောင့်နော်ကိစ္စတိုင်းကအလတ်အလူနဲ့ပဲဖြစ်တာအလတ်အလူနဲ့ပဲဟာဇတ်ဌာနဝီရာမတ်တူလာအလိုင်တခင်နဲ့တာဘစ်လုပ်ခဲ့တို့ပေမဲ့ဟာဇတ်ဌာနဝီရာမတ်တူလာအလိုင်ဒါလောက်တောင်မှသတိပြုတယ်တယောက်ကလာပြီးတာဘစ်တောင်းတဲ့အခါဇတ်ဌာနဝီတာဘစ်ပေးပြီးတော့သူ့ကိုအလုတ်လဲများနေတော့နော်ဒါယူသွားလိုက်ကောင်းသွားမယ်ကွာအဲ့ဒီလိုပြောပြီးသူ့ကိုလွတ်လိုက်နော်ပြီးတော့ဖက်ကနေတရိယာတဲ့အချိန်တပည့်ကိုခေါ်တယ်အမြအဲ့ဒီလူရဲ့အနောက်ကိုသွားဆရာကြီးပြောလိုက်တယ်ခင်ဗျားဒီတာဘစ်ကိုသုံးအင်ရှာအလ္လာကောင်းသွားမယ်လို့အမြန်သွားပြောခိုင်းအလ္လာအလိုတူရင်ကောင်းသွားနော်ပြီးတော့တပည့်ကသွားပြောတယ်နော်ဆရာကြီးကမှားလိုက်တယ်အင်ရှာအလ္လာအလိုတူရင်ကောင်းသွားလေးစားတယ်မိတ်ဆွေညီနောင်များခင်ဗျာဆိုလိုတာကဘာလဲကောင်းခြင်းမကောင်းခြင်းကအလတ်လက်ထဲမှာပဲရှိတာနော်အားကိုးလို့အလတ်ကိုပဲအားကိုးလို့ရကျွန်တော်တို့ချန်တဲ့သူကိုအားကိုးပါတယ်နော်ကျွန်တော်တို့သူ့စီမှာပဲအသက်ရှိပါတယ်အဲ့ဒီလိုတွေပြောလို့မရဘူးအားကိုးတာကအလတ်ကိုပဲအားကိုးရမယ်အကြောင်းကံကိုဒုနီယာကနေရှာနော်ကျွန်တော်တို့ချမ်းသာရေးမကောင်းဆေးကူရမယ်အကြောင်းကံဒီတိုင်းပဲနော်ကျွန်တော်တို့သူကတာဗစ်ယူတယ်အဲ့ဒါအကြောင်းကံနော်ကောင်းခြင်းမကောင်းခြင်းအဲ့ဒါဟာအလ္လာဟ်ပေးမှဖြစ်နော်နောက်တစ်ခုလေကျွန်တော်တို့မှာအယူဆတစ်ခုရှိသေးတယ်နော်တချို့ကဘာလဲဆိုတော့အိမ်မှာခလေးနေမကောင်းခလေးအသေးအတန်ဖြစ်နေပြီနှုတ်မဆိုရင်လည်းလူကြီးနေမကောင်းအသေးအတန်ဖြစ်နေပြီအသက်နဲ့ရင်ဆိုင်နေရပြီဆိုရင်တချို့ဒီလိုပြောတတ်တယ်ဟာဒါအသက်နဲ့ရင်ဆိုင်နေရပြီအသက်ကိုအသက်နဲ့ဆွတ်တကာလုပ်ကြမယ်အမြန်ကြက်တကောင်သွားပြီးတော့ပေးလိုက်အမြန်စိတ်တကောင်သွားပြီးတော့ပေးလိုက်အဲ့ဒါလုံးဝမှားယွင်းတဲ့ကိစ္စအသက်နဲ့ဆွတ်ကပေးရမယ်ဆိုတာရှရီယတ်တရားတော်မှာမရှိနော်ပိကပနာရှင်တွေကဒီလောက်အထိပြောတယ်နော်အသက်နဲ့ပေးမယ်ဆိုတဲ့အဲ့ဒီလိုနီယတ်နဲ့ဆွတ်ကလုပ်တဲ့သူရဲ့ပေးတဲ့ဆွတ်ကအကောင်ဟာဟာရမ်အတီသားလိုမျိုးပဲအဲ့ဒီအတာဟာရမ်ဖြစ်သွားပြီးဘသူအတွက်မှစားလို့မရအောင်ဇဘာလုပ်ထားရင်လည်းဟာရမ်ပဲဘာကြောင့်လဲသူကဒီလိုရည်ရွယ်အသက်နဲ့ဥမာဖြစ်ခလေးရဲ့အသက်ချမ်းသာဖို့အတွက်စိတ်တကောင်ဇဘာလုပ်လိုက်တယ်အသက်နဲ့လဲလိုက်တာနော်လူတယောက်နေကောင်းသွားဖို့အတွက်ကြက်တကောင်ဆွတ်ကဆိုတာကဘာနဲ့ပဲလို့ဆွတ်ကပဲပတ်စံပေးလေဒီဆဝတ်ပဲနော်စိတ်ပေးလေဒီဆဝတ်ပဲအင်ကြီးပေးလေဒီဆဝတ်ပဲအဝိအစားလူလေဒီဆဝတ်ပဲအဲ့ဒီမှာအသက်မို့လို့အသက်နဲ့ပေးရမယ်နေမကောင်းရင်အသက်တကောင်ဆွတ်ကလောက်ကမယ်အဲ့ဒါတွေရှရီယတ်တရားတော်မှာလုံးဝမရှိတဲ့ကိစ္စတွေဖြစ်သူကသူစိတ်တကောင်ဒီတိုင်းပဲဆွတ်ကပေးလိုက်တယ်အဲ့ဒါပိုင်နော်ကြက်တကောင်ဒီတိုင်းပဲဆွတ်ကပေးလိုက်တယ်အဲ့ဒါပိုင်နော်တို့ပေမဲ့အသက်ကိုဒီမှာခလေးရဲ့အသက်လွတ်အောင်ဟိုရဲ့အသက်နဲ့ဆွတ်ကပေးရမယ်အဲ့ဒါတွေကလုံးဝပြောလည်းမပြောရဘူးရှရီယတ်တရားတော်မှာလည်းမရှိတဲ့ကိစ္စတွေဖြစ်ပါတယ်ဒီတော့အဲ့ဒီတော့ရှရီယတ်တရားတော်မှာ
अच्छे में मशीरे नो डिलो अयु सारी डिलो योंची जट्टी डिलो कई सारी को चनुरु कोराइले नलोंदारे गारी फेया में चनुरु इंदारी है नलोंदारे माले दारी मयोंची आओ मस्वेला आओ शरीयत मशीरे असे अलारी पाप्याउत्वा आओ चनुरु वायुं चोपां जा बालू टाइटों ये ने निगों छुआ बारे वाखिरु दावाना अल्हम्दुलिल्लाहि रब्बिल आलमीन